ကျွန်တော်ကတော့ကျော်လင်းဦးပါ။ဒီငိုင်းကွန်မရှင်ရဲ့အထောက်အကူပြုပတ်ဝန်းကျင်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ KMPP နဲ့ကတော့ဒီထိုင်းနိုင်ငံချင်းမိုင်မြို့မှာဘယ်လိုသဘော၃ချိန်ကျွန်တော်ဆွေးနွေးခဲ့ပါတယ်။အဲ့တော့ဒီဆွေးနွေးမှုရဲ့ရလဒ်အရာပေါ့နော်။ဘူတာနေပြည်တော်မှာထပ်ပြီးတော့မှကျွန်တော်တွေ့တာဖြစ်ပါတယ်။အဲ့တော့ဒီနေ့ဆွေးနွေးပွဲမှာတော့ရလဒ်ကောင်းတယ်အများကြီးပါပါတယ်။ဒီကတော့ဒေသခံတွေကိစ္စတွေပညာရေးကျန်းမာရေးကိစ္စဒီရှာမကိစ္စတွေကျွန်တော်ပုံမှန်နဲ့ဆွေးနွေးနိုင်တယ်။ပြီးရင်ကျွန်တော်တို့ဒီပြီးခဲ့တဲ့ငင်းငိုင်းကော်မရှင်နဲ့သဘောတူညီချက်အရလာစဉ်ပြည်နယ်ဆက်စည်းဝေးပွဲတွေလည်းကျွန်တော်တို့ဆက်ပြီးတော့လုပ်သွားဖို့ရှိပါတယ်။ဒါပြင်လာမယ့်ဒီဧပြီလမကုန်ခင်မှာနောက်တစ်ချိန်ထပ်ပြီးတွေ့ဖို့လည်းနှစ်ပတ်သဘောတူခဲ့ပါတယ်။ကျွန်တော်ကနည်းနည်းပြောပါ KMPP ရဲ့ငင်းချမ်းရေးပေါ်ဆောင်ရေးကော်မတီရဲ့ရွေးစုပြီးရှိသူပေါ့နော်။နောက်ခံပြောရမယ်ဆိုလို့ရှိရင်တော့ခုနကကျွန်တော်တို့ပြောခဲ့တဲ့အတိုင်းပါပဲ။ဒါကတော့ကျွန်တော်တို့ရဲ့အလုပ်ဘောတည်ဆုံဆွေးနွေးမှုရဲ့ရလဒ်တစ်ခုအနေနဲ့ပေါ့နော်ကျွန်တော်တို့ခုထပ်တွေ့ရခြင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့အများကြီးကြည်ကြည်လေးလေးဆွေးနွေးနိုင်ခဲ့ပါတယ်။အဓိကတော့ကျွန်တော်တို့ KMPP နဲ့ဆွေးရကြမှာရှိထားတဲ့အဲ့ဒီနှစ်ဖက်သဘောတူစာချုပ်တွေရဲ့ audit account တွေပုံမှုတွေပါပေါ့နော်ကျွန်တော်တို့ရင်ဆိုင်နေရတဲ့အခက်အခဲတွေစိန်ခေါ်မှုတွေဟိုဘယ်လိုဖြေလျှော့ကြမလဲဆိုတော့ကျွန်တော်တို့ဆက်ဆွေးနွေးကြရတယ်ရလာတယ်လေရလာခဲ့ကြရတယ်အဲ့ဒီရလာနဲ့ကျွန်တော်တို့နောက်တစ်ချိန်လဲထပ်ပြီးတော့တွေ့ဖို့ရှိပါတယ်ဟုတ် NC လက်မှတ်ရေးထိုးနိုင်ရအောင်ဘယ်လောက်ထိပြည့်စုံမှုရှိသွားပြီ NC လက်မှတ်ရေးထိုးနိုင်ရအောင်ဒီနေ့ကျွန်တော်တို့ကြည်ကြည်လေးလေပြောခဲ့ကြပါတယ်ခုကလည်းအားလုံးသိကြတဲ့အတိုင်းပေါ့နော် NCE ကုနိုင်ကအကြတင်းနေရင်ဆိုင်နေရတဲ့ကာလပေါ့နော်အဲ့ဒီအကြတင်းကိုဖြစ်ရနိုင်ဖို့ကအစိုးရဘက်ကလည်းအင်တန်ကျူးပန်းနေတာကိုကျွန်တော်တို့မြင်ရတယ်။သူနည်းတူပဲNCE ကိုလက်မှတ်ရေးထိုးသွင်းပြီးတဲ့အခွင့်အရေးလေးဟိုလိုက်ပြီးတော့ကျူးပန်းနေတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒါတွေကအားရမှုရှိပါတယ်။သူနည်းတူပဲ KMPP လိုအခွင့်အရေးကNCE လမ်းကြောင်းပေါ်တော့ပါမယ်ဆိုတဲ့မူအရပေါ့နော်ကျွန်တော်တို့လည်းပါဝင်ပြီးတော့ကျူးပန်းနေပါတယ်။ကျူးပန်းမှုကတော့ဟိုဒီလိုဆွေးနွေးရင်းနဲ့ပဲဟိုကဒီချင်းစီပေါ်တော့ကျွန်တော်တို့လူရအောင်ရောက်မယ်ဆိုတော့ကျွန်တော်တို့မျှော်လင့်ပါတယ်။အဓိကဘာလို့ဆင်းနေကြပြီဘာလို့ရခဲ့လဲ။သဘောတူကြ။ကျောင်းအရင်ကတည်းကပို့ထားတဲ့အချိန်မှာဆင်းရဲလို့များနေလို့ပို့ပို့ဆက်ကလေးရှင်းတယ်။ဘယ်လုံးငယ်လေးမှာဟိုဆက်ကလေးရှင်းတာဘယ်လိုလုပ်ရမလဲဆိုတာ။ဟုတ်ဖိုင်လီထရုတ်ဘောတူညီချက်ထဲမှာကျွန်တော်ကောင်တက်ဖို့ပို့ဖို့လုပ်ငန်းတွေကအဓိကဒီဟိုဒေတာဖွင့်ခွင့်ကြီးပြီးတော့ပညာရေးနဲ့ကျန်းမာရေးပေါ့နော်အဲ့ခန္ဓာတွေမှာကျွန်တော်တို့အကောင့်တွေပို့တဲ့ခါမှာဟိုဘယ်လိုပြောမလဲဟိုခက်ခဲနေရှိတာပေါ့နော်ဘောတူညီချက်ရကတချို့ကိစ္စတွေမှာဆိုလို့ရှိရင်ညှိနှိုင်းပြီးတော့မှဆောင်ရွက်ရမယ်တချို့ကိစ္စတွေကြတော့ကူးတွဲပြီးတော့မှဆောင်ရွက်ရမယ်ဆိုတာတွေဟိုသဘောတူထားကြတယ်ဒါပေမဲ့တကယ်လက်တွေ့မှာကြတော့အဲ့လိုလုံနိုင်တဲ့အနေထားကြီးကအမြင်တော့မရှိဘူးများတာကတော့မရှိတာများတယ်ဆိုတော့အဲ့လိုပုံမှာကျွန်တော်တို့ကကိုယ်တွေ့ကြတင်းမှမှုတွေပို့ဖြစ်တယ်ဆိုတော့အဲ့လိုတင်းမှမှုတွေကိုကျွန်တော်တို့ကပြည်နယ်ဆင့်မှာလဲဟိုလက်စီစီဝီတွေမှာဖြေလျှော့နိုင်ဖို့ပေါ့နော်အဲ့ဒါတွေလဲဆွေးနွေးကြရအဲ့ဒါပေမဲ့ဟိုလုချင်းတဲ့အောင်မြင်မှုအတိုင်းသာအထိမရောက်တော့အခုလိုမျိုးကျွန်တော်တို့လဲဒီ NRPC နဲ့ပြီးတော့ဆင့်မှာပေါ့နော်အဲ့ဒါတွေဟိုလက်ဆွေးနွေးပြီးတော့နီလာရှာကြပါ